ကျမရင်သွေးလေးကြီးချလာတဲ့မြပိုက်ကြောပြတ်မှောက်ကိုစိုးရိမ်မိပါရယ်။ဒါကြောင့်ကျမအလေးထားရတဲ့တဘာဝပစ္စည်းတွေနဲ့ပဲလှုပ်ထားတဲ့ဘာမတ်စ်ကိုပဲအမြင်စိတ်ချယုံကြည်စွာသုံးဆဲပါရယ်။ဘာမတ်စ်ကိုအသုံးပြုတဲ့အမျိုးသမီး69ရာခိုင်နှုန်းရဲ့1ဘိုက်အရေးပြကျုံဆန်နိုင်မှုတွေဟာတိတိတတ်တာတိုးမြင့်လာတာကိုသက်သေပြပေးပါပြီ။အကြောပြတ်ချင်ရတဲ့အတွက်ဘာမတ်စ် Coco Better Formula တရတရကိုကိုကိုပြန်သုံးသတ်တဲ့အလုပ်ပါတနေ့မှာပဲဖြစ်ဖြစ်လှုပ်ပြီးရဲ့အလုပ်တိုင်းပေါ်မှာပြောပြီးတဲ့စကားတိုင်းအပေါ်မှာအကုန်လုံးကိုအဲဘောက်ပြန်ပြီးတော့အမြဲတမ်းသုံးသပ်ပါတယ်ဝေဖန်ပါတယ်အထူးသဖြင့်ညလိုအချိန်မျိုးမှာအမောက်အမြဲတမ်းသုံးသပ်ပါတယ်သုံးသပ်တဲ့အချိန်မှာကိုယ့်ရဲ့လိုအပ်ချက်တွေအားနည်းချက်တွေအားသာချက်တွေရှိရယ်အခွင့်အလမ်းတွေရှိရယ်အဲ့တော့အဲ့ဒါတွေကိုလည်းအထူးသဖြင့်ပေါ့နော်ကိုလုပ်ငန်းဒီလုပ်ငန်းနဲ့လုပ်ငန်းမှာပဲဖြစ်ဖြစ်ဘဝမှာပဲဖြစ်ဖြစ်ပေါ့အကုန်လုံးဟိုလူမှုဆက်ဆံရေးမှာဆိုလဲကို့ပေါင်းတဲ့နေနဲ့ဘယ်လိုရှိလဲနောက်တစ်ပိုင်းမှာဟိုအလုပ်ငန်းမှာဆိုလဲကို့ competitor တွေနဲ့တော့လကောင်းဟိုအဲ့လိုပေါ့ဒီလုပ်ငန်းတွေနဲ့တော့လကောင်းကိုကဘယ်လိုအခြေအနေမျိုးမှာရှိလဲအမြဲတမ်းသုံးသပ်တယ်အထက်ကတော့ကို့ကိုကိုသုံးသပ်ပါတယ်ကို့ကိုကိုသုံးသပ်ခြင်းအားဖြင့်လိုအပ်ချက်အားနည်းချက်အားသာချက်အမှားအမှန်ဝေဖန်ပိုင်းခြားပြီးတော့မှပြင်ဆင်တဲ့နေရာတွေကိုအမြဲတမ်းချပြီးတော့မှမှတ်ထားပါတယ်နှုတ်အနေနဲ့မှတ်ထားပြီးတော့မှအမပြင်ဆင်နေတာနောက်တနည်းမနဲ့မှစပြီးတော့မှလှုပ်တဲ့လှုပ်ထိုက်တာပြင်ဆင်နေတာကိုပြင်ဆင်ပြီးတော့မှအမဟိုတဆင့်ချင်းလှုပ်သွားပါတယ်အဲ့ဒီကိုပြန်လဲသုံးသက်ခြင်းကအပြင်းအထန်ပြန်လဲသုံးသက်ခြင်းကအမောက်အတွက်ဒီနေရာကိုရောက်စီတယ်လို့အမောက်ထင်ပါတယ်